มิงลาบ้าเสียงเจ้าจ้าพูดดีหายปู่จ้าลูกจ้ามินิมอลเลสันสุเรศเอามาปาร์เนมนาลูจินุอิจังสุเรศเอามาโกะพับยาจิมาเนมนาลูจินุอิจังพิอชิมุเนปัตตเดสาอุดเอามาพับพูเนลูเรโกสิตาลีกอบดาโบมิงกูปัสังอาดิงเปเมมิงตังเอจินุกูตงเดิงเปเมยูมลาสุยูเมโบนาวตมิโอทามีเดมิงกูเซเดิงเปเมนกูแทนัสสะญาตวาเรเนาะမင်းတငယ်ချင်းမျိုးကိုတော့12သိန်းပေးမယ်ဘယ်လိုလဲဆိုပြီးမိတော့လူတော်တော်များများဟာပထမ option ကိုပဲရွေးသွားကြတယ်ပြောချင်တာကတော့ကျွန်တော်တို့ဟာကိုဘလောက်ရနေလဲဆိုတာထက်လူအတိုင်းအဝိုင်းထဲမှာရှိတဲ့ကိုယ့်ရဲ့အဆင်ကိုပုံမမောကြတယ်ဆိုတာပဲစာမေးပွဲကြတယ်ဆိုလဲတငယ်ချင်းတွေနဲ့အတူတူဆိုသိပ်ပြဿနာမရှိဘူးတငယ်ချင်းတွေကအောင်ပြီးကိုတယောက်တည်းကြတယ်ဆိုအဆင်မပြေတော့ဘူးတကယ်ဆိုတငယ်ချင်းရဲ့ကြာချင်းအောင်ချင်းဟာကိုအပေါ်ဘာတက်ရောက်မှုမှမရှိဘူးပထမကိုရွေးလို့ကိုကဒုတိယဖြစ်ချမ်းခဲ့ရတာလည်းမဟုတ်ဘူးခုနကကိစ္စဆိုလဲကိုဟာကို10သိန်းရရင်တော်ပြီပေါ့ဒါပေမဲ့သူများတွေက12သိန်းရတယ်လဲဆိုရောငကူရရမှထက်လေးစားပိုးရသွားတယ်လဲဆိုရောမကြိုက်တော့ဘူးလူဆိုတော့ဒီလိုပဲသူများနဲ့နိုင်ရှင်တက်တဲ့သဘောရှိတယ်လူတဘာဝလူတော်ဆိုရမလားပဲခုလို social media ခေတ်ကြပိုဆိုးသွားတယ်။ဘယ်သူဘာဖြစ်နေပြီဆိုတာအကုန်သိနေရတာကိုဒီကြတဲ့ကျွန်တော်တို့ကလည်းကောင်းတဲ့ကိစ္စအောင်မြင်တဲ့ကိစ္စမှ post တင်တတ်ကြတာမို့လား။အဲ့တော့လူတွေကိုသူများနဲ့နိုင်ရှင်ချင်းတိမ်ငယ်စေချင်းမနာလိုချင်းအဲ့ဒီကနေမှတိုက်ခိုက်အပုတ်ချခြင်းတွေပိုပြီးဖြစ်လာစီတော့တယ်။ Facebook မှာတတိထားကြည့်လိုက်ရင်အဲ့လိုစိတ်ကလေးတွေကိုအများကြီးတွေ့ရလိမ့်မယ်။ဝေဖန်စရာမှုဝေဖန်တိုင်းမနာလိုဖြစ်နေတဲ့ဆိုတဲ့တစ်ဖက်ဆုံးကိုလည်းမရောက်စေချင်ပါဘူးရင်းနေတဲ့ကျွန်တော်ကိုယ်တိုင်မှလည်းအဲ့လိုစိတ်မျိုးရှိတာပဲဒီလောက်ကြီးဖြူစင်နေတာမဟုတ်ဘူးဥပမာကိုကြည့်မရတဲ့လူတစ်ယောက်အစဲခံနေရပြီဆိုစိတ်ထဲနည်းနည်းလေးတော့ဝမ်းသာတာပဲပြီးမှသူတားကူရင်းလို့ဒီလိုလုပ်လို့မကြိုက်တာကတက်တက်သူ့ရဲ့တမိုးကတက်တက်ဆိုတာမျိုးအတွေးကိုပြန်ပြန်ယူရတာမနာလူစိတ်ကိုတတိလေးကပ်ပြီးထိမ့်ချုပ်ပေးတနေရတာလူဆိုတာကကိုနဲ့လုံးဝမသက်ဆိုင်တဲ့သူတွေဆိုမနာလူမဖြစ်ဘူးကိုလုံးဝလက်လန့်မမီလောက်အောင်အောင်မြင်နေရင်လည်းမနာလူမဖြစ်ဘူးကိုနဲ့နဲပဲချင်းတူတဲ့အပြက်အသက်ကြီးနဲ့ဖြစ်မနေဘူးဆိုရင်တော့မနာလူဖြစ်တတ်တယ်အဲ့လိုမနာလူဖြစ်ရတဲ့အကြောင်းအရင်းတွေကိုလိုက်ဖက်ကြည့်တော့နံပါတ်၁ကကိုမချင်တတ်တာကိုမရှိတာကိုကိုမမြင်ပဲကို့မှာမရှိတာတွေကိုပဲကွက်ကြည့်ပြီးမချင်မနှက်ဖြစ်နေသူတွေပေါ့ဥပမာကိုကအမျိုးသားရှိတယ်မိသားစုနဲ့ပျော်ပျော်ရွှင်ရွှင်ပဲဒါပေမဲ့အပြင်းအလုတ်မလုံရတဲ့အတွက်သူ့ကိုယ်သူမချင်နှက်ဘူးအဲ့ဒီအခါကိုအမျိုးထက်ကပဲဖြစ်ဖြစ်တငယ်ချင်းတွေကပဲဖြစ်ဖြစ်ကိုပိုင်းအလုတ်လုံနေသူဆိုရင်ကြည်မရဘူးနောက်ကွယ်မှာမကောင်းပြောတယ်သူတစ်ပါးအလုတ်ကိုလောင်ပြောင်းတယ်နံပါတ်၂ကသူများနဲ့နိုင်ရှင်တာဒါကတော့အပေါ်မှာပြောခဲ့တယ်လို့လူတဘာဝပါပဲဒါကူမှဆိုရှယ်မီဒီယာကမိလောင်ရလေးပစ်လုပ်ပေးတယ်ဒါကြောင့်လဲတတိလေးထားပြီးသုံးကြဖို့ပြောလာရတာပေါ့နံပါတ်3ဂုံမောင်တာမာနာကြီးတာသူတို့ကြတော့တမျိုးကိုမှခေါင်းနဲ့တော်တယ်ထင်တာအဲ့ဒါလိုလူတွေကတပတ်သားကိုမလေးစားဘူးအားနည်းချက်ကိုမရရအောင်ရှာပြီးနေနေဥပမာငါကဘာလို့ဒီလိုလူမျိုးနဲ့ခုမှတက်တစ်စားလေးနဲ့တွဲပြီးဟောပြောရမှာလဲတို့သူ့နာမည်ကိုကိုမသိဘူးဆိုပြီးချိုးလိုက်တာမျိုးလို့လုပ်တတ်ကြတယ်။နံမလေးကတော့ကိုလေးစားမှုအားနေတာပါ။ကောင်းလေးဖြစ်ဖြစ်ကောင်းမလေးဖြစ်ဖြစ်တိတ်တဝန်တိုးတတ်တဲ့ရည်စားတွေအိမ်နောက်ဘက်တွေဆိုကြည်လိုက်ပါ။အများစုဟာသူတို့ကိုသူတို့အားမရဘူး။သူရည်စားသူအိမ်နောက်ဘက်ရဲ့ပဝန်းကျင်မှာရှိသမျှလူတွေဟာသူ့ချက်သားတယ်လို့ထင်နေတယ်။ဒီတော့စိတ်ရိုင်းသွားမှဆိုရင်အဲ့ဒီအခါတဝန်တူတယ်ချုပ်ချဲတယ်ညသောအဖြစ်အလုံမလုံဝင်းဝေးမရှာနိုင်တဲ့အမျိုးသားအမျိုးသမီးနေမှုဆိုင်ရာမှာမစွမ်းဆောင်နိုင်တဲ့အမျိုးသားခလေးမွေးမပြေနိုင်တဲ့အမျိုးသမီးတွေမှာအဲ့လိုတွေ့ရတတ်တယ်နံပါတ်5ကတော့လူချင်းတက်မှတ်စိတ်ညားတာပါဘဝမှာတိတ်ပြီးလဲမအောင်မြင်ခြင်းအေးအေးချမ်းချမ်းပဲဖြတ်သန်းခြင်းတဲ့သူတွေဟာမနာလူစိတ်လဲနေကြတယ်ဘယ်သူမှမဆိုမူဒီတာပွားနိုင်တယ်လူချင်းတက်မှတ်စိတ်အောင်မြင်လို့စိတ်အရာရာမှပထမဖြစ်လို့စိတ်ရှိသူတွေကတော့ပုံပြီးမနာလို့မိတတ်တယ်။တခြားအကြောင်းအရင်းတွေလည်းရှိနိုင်ပါသေးတယ်။ခုကဖတ်မိသလောက်ပြောရတာအဲ့လိုမ
มนาลูเซนยายิบาพิตาตะเลซูรอไซดันจาดะเดกูบัวกูอามียาบูตุมยากูมะก้องเปียวกูไจไคพูเบซินซาเดอะจินเปียวเดอะบ่งชาเดตุมยาเนตะชิงลูนายชินนีเดอะตวนบะลองเปปี้ซงนีบาซิมะจินนะนายบูเต็ง300รันกาซีนีเลเต็ง500รันลูจินนีดงเมเต็ง500รันยาตวาเล1000รันลูจินนีดงเมมีบาตะเงเจนฉิตุไอ้หนองยิงโรงงานกวินဘလုံးဆက်ဆံရေးမျိုးမစိုးအစင်မပြေတဲ့ဘူးသူ့ကိုဦးစားပေးမှကြိုက်တယ်ဆိုတာမျိုးဖြစ်နေတာကိုကျွန်တော်ထင်တယ်အနေနဲ့အများသာကွာမယ်ကျွန်တော်တို့အားလုံးမှာမနာလိုစိတ်တွေရှိကြတာကြီးပါပဲဒီအတွက်အကြံပေးချင်တာကတော့နံပါတ်1ကယူသားပါဒီစာကိုဖတ်ပြီးသူများတွေကိုပဲမျက်စိထဲမမြင်အောင်ပါနဲ့ကိုယ့်ရဲ့မနာလိုစိတ်ကိုလည်းကိုပြန်ကြည့်ပါအရှိအတိုင်းလက်ခံပါနံပါတ်2ကိုမှရှိတာတွေကိုတံမိုးထားတတ်ပါစေဖြစ်နိုင်ရင်စောက်အုပ်တဲ့ခြာရည်ထားပါဥပမာကိုမပြောစရာမိသားစုရှိရဲအလုံအကိုင်းရှိတဲ့ကျမကြီးကောင်းနေလိလာသင်ယူနိုင်တဲ့အုံနောက်ရှိတဲ့စသဖြင့်ပေါ့နံပါတ်3ဆိုရှယ်မီဒီယာကိုတည်တည်ထားသုံးပါအောင်မြင်နေတာမြင်နိုင်အရာရာအဆင်ပြေနေတယ်မထင်ဒီအပိုင်းလေးပဲကွက်ပြလို့ကိုမြင်ရတာအားလုံးဟာကိုနီးကိုဟန်နဲ့တော့ဒုက္ခရှိနေတာကြီးပဲဒီလိုသဘောပေါက်ထားပါနံပါတ်4ကတော့သူများအကြောင်းမတွေးမိအောင်အလုံးများများလုပ်ပါတဲ့အလုံးရှုံနေရင်ဘယ်သူတွေပဲရောက်လို့ဘာတွေလုပ်ပြီးဘာဖြစ်နေတယ်ငါ့ကိုဘယ်လိုတွေပြောနေကြပြီဆိုတာခေကုန်မတွေးနိုင်တော့တာပါအလုံးအားတဲ့သူဟာမနာလူစိတ်ပိုဖြစ်တတ်ပါတယ်အလုံးတွေရှုံတဲ့အခါနားရလူချင်းကြပြီမဲ့တကယ်သာအလုံးနားရကြည့်တင်ငယ်စိတ်အားမရတဲ့စိတ်မနာလိုတဲ့စိတ်တွေတိတိသားသားကိုဖြစ်လာတာပါနံပါတ်5ကိုကိုကိုလေးစားတတ်ပါစေတဲ့မပြည့်တဲ့ဦးပေါင်းမင်းခတ်ဆိုသလိုပဲကိုကိုကိုလေးစားမှုမရှိတဲ့သူဟာမနာလိုပိုဖြစ်တတ်တယ်။ကိုကိုကိုလေးစားတဲ့သူကတော့သူတစ်ပါးကိုလည်းလေးစားတယ်၊တမိုးထားတယ်။ဒီအတွက်အတွေ့အကြုံအပြောအနေနဲ့မရဘူး။လှုပ်ရပါလိုလာတယ်။လူတစ်ယောက်ဟာကိုကိုကိုလေးစားတတ်ဖို့ဆက် image ကောင်းဖို့ဆိုရင် CAC ဆိုတဲ့သုံးချက်မဖြစ်မနေလိုအပ်တယ်။နံပါတ်1ကျွမ်းကျင်မှု competence နံပါတ်2ပြီးမြောက်အောင်မြင်မှု achievement နံပါတ်3ပဝန်းကျင်ကိုအကျိုးပြုနိုင်မှု contribution အရာရရှိမှလူဆိုတာကိုကိုကိုလေးစားနိုင်တယ်ကျွန်တော်ဆိုကျွန်တော်ရဲ့အားသားချက်တွေကျွန်တော်လုပ်နိုင်ခဲ့တာတွေအများအကျိုးအတွက်လုပ်ခဲ့တာတွေကိုစုပြီးရေးထားတယ်စိတ်ထဲကြားတိုင်းပြန်ဖတ်တယ်အာယူတယ်အဲ့ဒီစရင်တဲ့ထက်ထက်ထိနိုင်အောင်ကြိုးစားတယ်ဒါကြောင့်တည်ထားမိတယ်အတိုက်ခိုင်ခံရလေပိုလိလာဖြစ်လေစာပူရေးဖြစ်လေအများအတွက်ပိုလုပ်ဖြစ်လေပဲတနည်းအားဖြင့်ကျွန်တော်ရဲ့ set image ကိုပြန်ပြန်မြင်နေတာပဲမနာလူစိတ်ဟာတဘာဝဆိုပေမဲ့တတိထားဂိုင်တွဲဖို့ကောင်းပါတယ်တခြားသူတွေအောင်မြင်နေလို့ကိုယ်မှမနာလိုဖြစ်ရတဲ့ဆိုတခြားသူတွေကိုမအောင်မြင်ဘဲနေခိုင်းလို့မရပါဘူးအဓိကပြဿနာကကိုယ်အတွင်းစိတ်ထဲမှာရှိနေတာပါဒါကိုဖြေရှင်းဖို့ကကိုယ်မှပဲတောင်းဝန်ရှိပါတယ်အခုဖတ်ပြခဲ့တာကတော့ဆရာဒေါက်တာဖြူတီဟာရဲ့ဗုဒ္ဓလူချာ minimalism ဆိုတဲ့စာအုပ်ထဲကမနာလိုခြင်းတွေအကြောင်းဆိုရင်ဆောင်းပါးပဲဖြစ်ပါတယ်ကျေးဇူးတင်ပါ